ရင်ကျော်တက်တီမှုတွေကိုဖြေလျှော့ဖို့အတွက်ကြီးရက်ကတိစောက်ခဲ့တဲ့ဂုံးကြော်သားတွေဟာလက်ရှိအစိုးရလက်ထက်တွင်90%ထိရှိလာပြီဖြစ်ပြီးစုစုပေါင်းကုန်ကြငွေမြန်မာငွေကျပ်တန်33,600ကျော်ကုန်ကြခဲ့ပြီဖြစ်ပေမဲ့ရင်ကျော်တက်တီမှုတွေဟာပုံမှုဆိုးရွားလာပါတယ်ဒီသတင်းကို11 WTV ကသတင်းတောက်ဖြိုးကျော်လင်းကသတင်းသွားရောက်ရှာယူထားပါတယ်ဒီနေ့ဒီဇင်ဘာလ6ရက်နေ့မှာတော့ရန်ကုန်ဒေသကြီးအစိုးရအဖွဲ့ရုံမှရန်ကုန်ဒေသကြီးအတွင်းကဂုံးကျော်သဒ္ဓါတိစောက်ချင်းနဲ့ရင်ကျော်ပိတ်ဆို့နေမှုအခြေအနေများကိုမီဒီယာများနဲ့တွေ့ဆုံပြီးရဆွေးနွေးခဲ့ပါတယ်။လက်ရှိဂုံးကျော်သဒ္ဓါတုံစင်းတပြိုင်တည်းတိစောက်မှုများကြောင့်ရင်ကျော်များပုံမှုပိတ်ဆို့လာတဲ့အတွက်ဒီဇင်ဘာလ6ရက်နေ့မနက်10နာရီမှာရန်ကုန်အစိုးရအဖွဲ့ရုံအတွင်းဂုံးကျော်သဒ္ဓါများနဲ့ဆက်လီမီမီဒီယာများနဲ့တွေ့ဆုံရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ဒီနေ့တွေ့ဆုံပွဲမှာတော့ရန်ကုန်ဒေသကြီးအစိုးရအဖွဲ့ဝင်တစ်တောနှင့်စွမ်းရည်ဝင်ကြီးဦးကျော်စိုးအပါအဝင်ဂုံးကျော်သဒ္ဓါတိစောက်မှုနဲ့ပတ်သက်ပြီးအဖက်ဖက်မှတာဝန်ရှိသူများလက်ရှိတိစောက်ဆဲဂုံးကျော်သဒ္ဓါများကိုတာဝန်ယူတိစောက်လေတဲ့ကုမ္ပဏီများမှတာဝန်ရှိသူများတက်ရောက်ခဲ့ပါတယ်။ဒီနေ့တွေ့ဆုံမှာရင်ကျော်များပိတ်ဆို့လျက်ရှိတဲ့နေရာများကိုတာဝန်ယူဖြစ်ရှင်းပေးမှုနဲ့ပတ်သက်ပြီးရင်ထိန်တပ်ဖွဲ့ခွဲမှနယ်မြေလိုက်တာဝန်ရှိသူများကမိမိတို့တာဝန်ယူလျက်ရှိတဲ့နယ်မြေများမှာရင်ကျော်ပိတ်ဆို့မှုတွေကိုတာဝန်ယူဖြစ်ရှင်းပေးမှုတွေနဲ့ပတ်သက်ပြီးမြေပုံများနဲ့ရှင်းလင်းပြောဆိုခဲ့ပါတယ်။အခုလိုရင်ကျော်ပိတ်ဆို့မှုနေရာများမှာတာဝန်ယူဖြစ်ရှင်းပေးပုံနဲ့ပတ်သက်ပြီးရင်ထိန်တပ်ဖွဲ့ခွဲမှဒုတိယရဲမှူးကြီးအောင်ကျော်ဦးကအခုလိုပြောပါတယ်။ဟုတ်ကဲ့ကျွန်တော်တို့အခုလက်ရှိဂုံးကျော်တရားမှာဒါတာဝန်ချထားတဲ့အင်အားကတော့ကျွန်တော်တို့တနေရာမှာ24ယောက်စီကျွန်တော်တို့ချထားပါတယ်တနေရာမှာ24ယောက်စီကျွန်တော်တို့တာဝန်ချထားတဲ့အပြင်ကိုတက်ဆိုင်ရာကျွန်တော်တို့ဒါတာဝန်ခွဲထားတဲ့ပုံမှန်မူတည်ပြီးတော့မှသူတို့ပုံမှန်တာဝန်ယူရမယ့်လူလည်းရှိပါတယ်ခင်ဗျာပုံမှန်တာဝန်ရလူမျိုးရှိတဲ့အတွက်ကိုကျွန်တော်တို့ကအဲ့ဒီနေရာမှာပဲဂုံးကျော်တရားစင်းနေရာမှာပဲအနည်းဆုံးလူ30လောက်ဒီကျွန်တော်တို့ရှိပါတယ်လူ30လောက်ဒီရှိပါတယ်ကျွန်တော်တို့တော့ထပ်ပြီးတော့မှဒါတိုးချက်ပြီးတော့မှဟိုတာဝန်ချမယ်မချဘူးဆိုတာကတော့ကျွန်တော်တို့ရဲ့ဒါအင်အားရှိတဲ့ဘောကကျွန်တော်တို့ဂုံးကျော်ကြီးပဲကျွန်တော်တို့ကလုပ်အောင်မတာဝန်မဟုတ်ပါဘူးအဲ့တော့ဂုံးကျော်မယ်တာဝန်ကျန်တဲ့တာဝန်တွေပါကျွန်တော်တို့ကတာဝန်ထမ်းဆောင်มาဖြစ်တဲ့အတွက်ကိုကျွန်တော်တို့ကကျန်တဲ့တာဝန်တွေလည်းကျွန်တော်တို့ကျန်တဲ့အင်အားနဲ့ကျွန်တော်တို့အနေနဲ့ဒါပြည်သူတွေတွားလာမှုအဆင်ပြေအောင်အတွက်ကိုကျွန်တော်တို့ကဆောင်ရွက်ပေးလက်ရှိပါတယ်ဒါဂုံးကျော်တရားရဲ့ကြီးခဲ့တဲ့လမ်းကြောင်းတွေမှာသူ့ရဲ့ဘေးပဲညာမှာကျွန်တော်တို့စိုက်နေရှိပါတယ်အဲ့ဒီဆိုင်နေရလေဒါကျွန်တော်တို့ရဲ့ပြည်သူတွေပါပဲသူတို့ရဲ့မှာပိုင်ဆိုင်တဲ့ကားတွေဟာတရင်ခယာယီရက်တက်ခြင်းပဲဖြစ်ပါတယ်အမြဲတမ်းရက်တက်တဲ့မျိုးမဟုတ်တဲ့အတွက်ယာယီရက်တက်ပြီးတော့ဈေးဝယ်မယ်ပြီးတော့ကျွန်တော်တို့ပစ္စည်းချမယ်ပြီးတာနဲ့ကျွန်တော်တို့တန်းထွက်တဲ့စနစ်ကိုပဲသူတို့ကိုကျွန်တော်တို့ကကျင့်လုံးနာတာဖြစ်တဲ့အတွက်ကိုအမြဲတမ်းပိတ်နေတဲ့အနေအထားမရှိပါဘူးအမြဲတမ်းရက်တက်ထားတာလည်းမဟုတ်တဲ့အတွက်ကိုပြည်သူတွေတွာလာနေတဲ့လမ်းပေါ်မှာ one way ရော two way ရောအဆင်ပြေစွာတွာလာနိုင်မှုတွေကိုကျွန်တော်ရင်းနှီးရက်တက်ဖွဲ့တွေကနေမှကြီးကြပ်ပေးထားပါတယ်ဒီနေ့တွေ့ဆုံမှုမှာတော့အခုလက်ရှိတိစောက်နေတဲ့ကုမ္ပဏီများဖြစ်တဲ့ရှစ်မိုင်ဂုံးကျော်သဒ္ဓါကိုတာဝန်ယူတိစောက်နေတဲ့ Crown Advance Company ကိုကိုင်းဂုံးကျော်သဒ္ဓါကိုတာဝန်ယူတိစောက်လျက်ရှိတဲ့ Capital Construction တောင်ဝဲဂုံးကျော်သဒ္ဓါကိုတာဝန်ယူလျက်ရှိတဲ့ရွှေတောင်ဖွံ့ဖြိုးကုမ္ပဏီတို့မှတာဝန်ရှိသူများကအခုလက်ရှိတာဝန်ယူတိစောက်နေမှုတွေနဲ့တိစောက်စဉ်ကြုံတွေ့နေရတဲ့အခက်အခဲတွေကိုပြောပြခဲ့ပါတယ်တိစောက်ပြီးစီးအနေအထားကိုလည်းတွက်ချက်ပြခဲ့ပြီးမျှော်မှန်းပြီးစီးမဲ့အချိန်ကိုလည်းအခုစိုးရတတ်တမ်းမကုန်ပြီးအမြန်တိစောက်သွားမယ်လို့ကတိပေးခဲ့ပါတယ်အဲ့ဒီနောက်မီဒီယာများကိုမရှင်းလင်းသည့်များကိုမေးမြန်းခွင့်ပြုခဲ့ပါတယ်။ဘယ်လိုပဲဖြစ်တော့ relocation နဲ့လည်းပြောစီးပြီးတော့ခုတည်းပဲဆက်ဆိုပါမယ်။ကျွန်တော်တို့ဒီဘုန်းကျော်တော်တိဆောက်ကြီးသားဖြင့်အတိုင်းညာနေရတော့ပေါ့ပါပါတယ်။ဒါကလေးဒီဇာတ်တွေကဆောက်ခဲ့ရင်ကျွန်တော်ဒီချိန်မှာဒီလိုလားဆိုတော့ဒီလိုမျိုးအခုလိုဘုန်းကျော်တော်များတိဆောက်မှုနဲ့ပတ်သက်ပြီးတော့လေဦးကျော်စိုးကအခုလိုဆက်ပြောပါတယ်။ခြေတန်းဘုန်းကျော်တော်ကဟာကျွန်တော်တို့မဖြေရှင်းနိုင်ဘူးကျွန်တော်မဆိုးလို့တော့မရှိရင်ပို့ဆိုးမယ်ဆိုတာကိုကျွန်တော်တို့မီဒီယာများလည်းသိရှိမယ်လို့ကျွန်တော်တို့ထင်ပါတယ်။ဒါက positive view နဲ့ကြည့်ဖို့ပဲကျွန်တော်တင်ပြချင်ပါတယ်။ဒါရုပ်လေတန်းခုံးကျော်လိုတာမရှိဒီထက်ကြက်မှာပါညီမကြီးပြောသလိုမှတ်ပါတယ်ကျွန်တော်တို့ကကူလာတင်ပြတာမော်တော်ယာဉ်တင်သွင်းခွင့်ဆိုတာလေကျွန်တော်တို့တိုင်းပြည်သားကြီးဆိုပွားဟိုပြည်တော်စုဆိုအပ်ခွင့်ရမယ်ခွင့်ပြုခဲ့တာဖြစ်ပါတယ်ကျွန်တော်တို့ညှိနှိုင်းပြီးတော့မှတင်သွင်းခွင့်ပေးခဲ့တာဖြစ်ပါတယ်တာမန်လူလက်တန်းသားတော်ရဲမော်တော်ကားစီးနေတဲ့နေရာရောက်ရှိရတာလေဘယ်သူမှညှိလို့မရပါဘူးအဲ့တော့နိုင်ငံဖွံ့ဖြိုးလာတဲ့အမြတ်ကူတွဲရှင်ပါလာတဲ့ကျွန်တော်တို့ဒီရင်းကျောချက်သွင်းပြသတာနိုင်ငံတကာမှာလည်းရှိပါတယ်ကျွန်တော်တို့ဒေသတွင်းနိုင်ငံတွေလည်းလေ့လာကြည့်လို့ရအဲ့တော့လေတန်းခုံးကျော်လိုတာဟာမဖြေရှင်းနိုင်ဘူးလားဆိုတဲ့စကားဖြည့်ရှင်းနိုင်တဲ့အတိုင်းလာရှိပါတယ်။ထွေထူးသာတရားတိုင်းကဖြည့်ရှင်းနိုင်တဲ့အတိုင်းလာရှိပါတယ်။ခုနညီလေးတို့ညီမကြီးတို့ကဆွေးနွေးသလိုအားလုံးကိုဖြည့်ရှင်းနိုင်တဲ့ globally bridge ဆိုတာကကျွန်တော်45တဲ့တရားလေး။ဒီရင်းဆိုင်တဲ့မြေပြင်မှာဘင်းကြီးမှာလောကမြိပိုင်မရှိတော့ဘူး။ကျွန်တော်လွတ်တော်မှာလည်းဖြည့်ရှင်းမိပါတယ်။ဆိုလိုချင်တာကမြိပိုင်မရှိမှာပဲ traffic ဆိုတာက flow ဖြစ်သွားမှာ။မြိပိုင်မရှိဖို့ဆိုရင်ဒီ crossing ဒီမြေပြင်ကြီးမှာလောကရင်းဆိုင်ရမှာလို့ပဲနဲ့တဘာပြီးဆိုတာချက်သွားဖို့ globally rich လို့ခေါ်ရတယ်လင်းညင်းမဲ့တဲ့အထွတ်ထတ်တရားလို့ဘာသာပြန်လဲရပါဆိုလိုတာဒီလိုတရားပြုတ်တစင်းတိဆောက်မယ်ဆိုကျွန်တော်တာဝန်နေရောအကြံပေးတွေ့ကြည့်ရဲ50လောက်ကိုသွားမယ်ယခုကျွန်တော် 22.5 ဘီလီယံဖြစ်ပါတယ်အဲ့ဒီလိုတရားတစင်းဆောက်ရင်ကျွန်တော်တို့110ဘီလီယံကျပ်မြန်မာငွေကျအဲ့တော့ကျွန်တော်တို့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့တနည်းတရားဘတ်ဂျက်ပြည်တော်စုအစိုးရဖွဲ့ခွဲရမ်းပေးတာကခွဲရမ်းလို့ပဲဆိုပါဆိုเนาะကျွန်တော်တို့
Yang mengutamakan mereka, tiada sebilia mana yang kasih. Di ni susu sebilia macam ni. Solo jenah air darzin ni, jenuh jangan orang ni dah ima. Ia darzin, keluar leaf brush, jenisau lagi mana, jenah lengan ni belum mah. Kalau ni yang mengenai sahaja lengan ni, lengan ni mampu bawa. Air tu jangan jenuh luah. Tiap si yang sana jauh bangku susu tu le. Ia jangan nombi mesti dia usah lagi. Masau tu le sahaja, pilih masau tu jenuh yogi tuan ni, jenuh bisau dah macam ni. Tapi lo jangan ni teh, jenuh di ni masau tu le, jenuh tu di ni baca mah, jenuh tempat dah orang dah mah. นึกตัวเลยดีดีไปพี่จังสุดเลยคุณพี่เด็ดด้วยจะโน้ตดาวสาวเชื่อมั่นใช่ไหมอากูเล่าชีตีสาวนี่กงจอดรามาปีซิมอันนี้ทากันรอเชื่อมั่นกงจอดรามาข้อนั้นใส่ยากันน้องกูเก่งกงจอดรามาข้อนั้นใส่ยากันน้องชีบาร์เลยตามวิกงจอดรามาโรเลสิเอชดียากันน้องไล่มาพบยากเก็บเบเมตั้งมาทาร์เอชเชนด์ด้วยเอชเชมีตีสาวตัวเมลุกรีบไปเก็บมาเลย